အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပက Austria Club LASK အသင်းကတော့ဆိုရကချမှတ်ထားတဲ့ Social Distancing ကိုဖောက်ဖျက်ခဲ့လို့ရမှတ်6မှတ်ထိ short ချခံခဲ့ရပါတယ် LASK အသင်းကတော့ Austria League မှာဥဆောင်နေတဲ့အသင်းဖြစ်ပြီးဆိုရကချမှတ်ထားတဲ့စီးမြင့်စည်းကမ်းတွေကိုဖောက်ဖျက်ခဲ့တာကြောင့်6မှတ်ထိ short ခံရပြီး21မှတ်နဲ့ဒုတိယနေရာကိုကျသွားခဲ့တာပါလက်ရှိမှာတော့ဒုတိယနေရာကရမှတ်26မှတ်ရှိနေတဲ့ Southport အသင်းကထိပ်ကိုတက်လာခဲ့ပြီး LASK အသင်းကတော့ဒုတိယနေရာကိုဆင်းသွားခဲ့ရတာလည်းဖြစ်ပါတယ်ဒါဟာဥရောပကလပ်အသင်းတစ်သင်းအတွက်တော့ Social Distance စီးမြင့်ကိုဖောက်ဖျက်ခဲ့လို့ပထမဆုံးအကြိမ်ဖြစ်အမှတ်လျှော့ချခံရတဲ့အသင်းဖြစ်မှတ်တမ်းဝင်လာခဲ့တာလည်းဖြစ်ပါတယ်Serie A Club Juventus အသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမဖျားနစ်ကိုဘာစီလိုနာကိုရောင်းချဖို့စီစဉ်နေပေမဲ့လက်ရှိချိန်ထိကစားမကိုတောင်းဆိုမှုကအဆင်မပြေသေးပဲဖြစ်နေပါတယ်ဘာစီလိုနာနဲ့သူတို့ကြားကကစားမအလဲလှယ်လုပ်ဖို့ပြုလုပ်ထားပေမဲ့ဘာစီလိုနာဘက်ကကွင်းလယ်ကစားမအာထောက Juventus ကိုပြောင်းဖို့အလိုမရှိတာကြောင့် Juventus ကဘာစီလိုနာရဲ့လူငယ်ကစားမ Ansu Fati ကိုတောင်းဆိုခဲ့တာလည်းဖြစ်ပါတယ်။ La Liga ကလပ်ကတော့လက်ရှိချိန်ထိသူတို့ရဲ့လူငယ်ကစားမကိုရောင်းချမှာမဟုတ်ဘူးလို့ဆိုထားတာကြောင့်ဒီပြောင်းရွှေ့ကအဆင်မပြေသေးပဲဖြစ်နေတာပါ။ La Liga ထိပ်သီးကလပ် Real Madrid အသင်းကလည်း Arsenal အသင်းကနေစာချုပ်တက်တန်းကုန်ဆုံးဖို့နီးစပ်နေတဲ့လူငယ်ကစားမဘကာယိုဆာကိုကိုလိုချင်နေတယ်လို့ဆိုပါတယ်။လက်ရှိနီးပြဇီတန်ကတော့အသင်းမှာလူငယ်ကစားမတွေကိုအားဖြစ်နေတာကြောင့်တောင်ပန်နဲ့ခံစစ်ပိုင်းကိုအားကိုးရနိုင်တဲ့လူငယ်ကစားမဘကာယိုဆာကိုကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်။အသက်16နှစ်အရွယ်ရှိတဲ့ဆာကိုဟာ Arsenal အသင်းနဲ့2021ခုနှစ်ထိသာစာချုပ်ကြံရှိတော့တာဖြစ်ပြီး Real Madrid အသင်းကအဲ့ဒီကစားမအတွက်ယူရိုတန်း30လောက်ထိသုံးပြီးခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Real Madrid အသင်းကတော့သူတို့ရဲ့လက်ကျန် La Liga ပွဲစဉ်တွေကိုအရန်အသင်းရဲ့ကွင်းဖြစ်တဲ့ Di Stéfano ကွင်းမှာပဲဆက်ပြီးကျင်းပဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ Real ကတော့သူတို့ရဲ့အိမ်ကွင်းဖြစ်တဲ့ Santiago Bernabéu ကိုပြင်ဆင်နေတာကြောင့်လက်ကျန်ပွဲစဉ်တွေကိုအရန်ကွင်းမှာကျင်းပဖို့La Liga ဖွဲ့ချုပ်ကိုတောင်းဆိုထားမှုကသဘောတူညီမှုရရှိခဲ့တာပါ။ဒါကြောင့် Real Madrid ကဒီနေ့ရာသီသူတို့ရဲ့လက်ကျန်အိမ်ကွင်း6ပွဲကိုတော့ Di Stéfano ကွင်းမှာကျင်းပဖို့ပြင်ဆင်နေပြီးကလပ်သင်းကလည်းအဲ့ဒီကွင်းမှာတားကြနိုင်ဖို့လေ့ကျင့်မှုတွေပြုလုပ်ဖို့ရှိနေတယ်လို့ဆိုပါတယ်။ Bayern Munich သင်းကလည်း Manchester City ရဲ့တောင်ပန်ကစားမLeroy Sané ကိုခေါ်ယူဖို့ကန့်လန့်မှုအသစ်တစ်ခုပြုလုပ်လာခဲ့ပြီဖြစ်ပါတယ်။ဘိုင်ယန်ဟာသူတို့ရဲ့နောက်ခံလူ Lucas Hernandez ကိုအလိုက်ပေးပြီးစာနီကိုခေါ်ယူဖို့ကြိုးပမ်းလာတာပါ။ Man City ကတော့ခန်းစစ်ပိုင်းအားနည်းနေတဲ့အနေအထားကြောင့်ဘိုင်ယန်ကကန့်လန့်လာမဲ့ Lucas Hernandez ရဲ့ကန့်လန့်မှုကိုလက်ခံပွဲရှိတယ်လို့ဂျာမန်သတင်းစာတွေမှာဖော်ပြထားတာပါ။ Manchester City တောင်ရှိသူတွေဘက်ကတော့ Leroy Sané ကိုရောင်းချဖို့အစီအစဉ်မရှိပေမဲ့ Lucas Hernandez နဲ့ပေါင်တန်း30ပေးပါက Sané ကိုလက်လွတ်ပွဲရှိတယ်ဆိုပြီးသတင်းစာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။ ဘာစီလိုနာအသင်းကလည်းသူတို့ရဲ့ကွင်းလက်ကစားမ Philippe Coutinho ကိုခေါ်နိုင်မဲ့အသင်းတွေကိုရောင်းချဖို့အတွက်အငှားနဲ့ခွင့်ပြုနိုင်တယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်။လက်ရှိမှာတော့ဘာစီလိုနာက Philippe Coutinho ကိုအငှားကြေးဖြစ်တဲ့ယူရို9သန်းပေးချေပါကထွက်ခွာခွင့်ပြုမယ်လို့ဆိုထားပြီး Tottenham Hotspur, Arsenal နဲ့ Chelsea အသင်းတွေကိုကမ်းလှမ်းထားပြီးဖြစ်ပါတယ်။လက်ရှိမှာတော့ London Club 3သင်းလုံးက Coutinho ကိုခေါ်ယူဖို့စိတ်ဝင်စားနေစေဖြစ်ပြီးArsenal အသင်းကတော့အဲ့ဒီကစားမကိုရဖို့နီးစပ်နေတယ်လို့ဆိုတာပါ Arsenal အသင်းရဲ့တာဝန်ရှိသူတွေကဘာစီလိုနာအသင်းရဲ့ကစားမရဲ့ agent ဖြစ်သူနဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်နွေရာသီမှာအငှားနဲ့ခေါ်ယူမှာဖြစ်ပြီးဘာစီလိုနာဘက်ကတောင်းဆိုထားတဲ့အငှားကြေးယူရို9သန်းအပြင်နွေရာသီမှာယူရို81သန်းနဲ့အပြီးသက်ခေါ်ယူဖို့သဘောတူညီမှုစာချုပ်ကိုလည်းထည့်သွင်းဖို့ရှိတယ်လို့ဆိုတာပါတခါ Serie A Club AC Milan အသင်းကလည်းဘန်လီမှာခြေစွမ်းပြနေတဲ့ကွင်းလယ်ကစားမ Jess Henrik ကိုခေါ်ယူဖို့ပြင်ဆင်နေပြီဖြစ်ပါတယ်28နှစ်အရွယ်ရှိတဲ့ Ireland ကွင်းလယ်ကစားမကရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာဖြစ်ပြီး AC Milan ဘက်ကစောင့်ကြည့်နေတာပါကစားမကိုယ်တိုင်ကလည်း AC Milan လိုထိပ်သီးအသင်းကြီးတစ်ခုကိုပြောင်းရွှေ့ဖို့ရှိနေတာကြောင့်သူ့ရဲ့ agent ဖြစ်သူနဲ့မီလန်အသင်းတောင်ရှိသူတွေမကြာခင်တွေ့ဆုံဖို့ရှိနေကြောင်း Sky Sport သတင်းဌာနမှာဖော်ပြထားတာလည်းဖြစ်ပါတယ်။ Arsenal အသင်းရဲ့ကွင်းလယ်ကစားမ Lucas Torreira ကအနာဂတ်မှာတော့သူဟာ Argentina Club Boca Juniors ကိုပြောင်းရွှေ့ကစားခြင်းတယ်လို့ဆိုပါတယ်။24နှစ်အရွယ်ရှိတဲ့ Uruguay လက်ရွေးစင်ကွင်းလယ်ကစားမကပြီးခဲ့တဲ့ရာသီမှာ Arsenal ကို Sampdoria အသင်းကနေပြောင်းရွှေ့လာခဲ့သူဖြစ်ပြီးအင်္ဂလန်မှာမပျော်ရွှင်တာကြောင့်အီတလီကိုပြန်ဖို့ကြိုးပမ်းနေတယ်လို့ဆိုတာပါ။လက်ရှိမှာတော့ Torreira ကို AC Milan အသင်းကခေါ်ယူဖို့ကြိုးပမ်းနေသလိုသူ့ရဲ့အနာဂတ်ကလည်းမရတဲ့အချိန်မှာအနာဂတ်မှာသူဟာ Boca Juniors ကိုပြောင်းရွှေ့ခြင်းတယ်လို့ထုတ်ဖော်ဝန်ခံခဲ့တာလည်းဖြစ်ပါတယ်။ Arsenal
Arsenal ဟာ Atletico Madrid ရဲ့ကွင်းလင်ကစားမှာ Thomas Partey ကိုကြိုးပမ်းနေမှုကအဆင်မပြေတဲ့အခြေအနေကြောင့် Leicester ရဲ့ကွင်းလယ်လူ NDD ကိုခေါ်ယူနေတယ်လို့ဆိုပါတယ်လက်ရှိမှာတော့ Leicester ကသူတို့ရဲ့ကွင်းလင်ကစားမကိုရောင်းထုတ်ဖို့အစီအစဉ်မရှိပေမဲ့ NDD ကို PSG အသင်းကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါ Leicester ကသူတို့ရဲ့ကွင်းလင်ကစားမကိုပေါင်တန်း60လောက်ထိဈေးသက်မှတ်ထားပေမဲ့ Arsenal အသင်းကတော့ကွင်းလယ်ပိုင်းကိုအားဖြည့်နေတာကြောင့် Premier League မှာအခြေချပြီးသားဖြစ်တဲ့သူ့ကိုခေါ်ယူနိုင်ဖို့ကြိုးပမ်းဖို့ရှိနေတယ်လို့ Britain Media တွေမှာဖော်ပြထားတာလည်းဖြစ်ပါတယ်က Manchester City အသင်းကလည်းခံစစ်ပိုင်းကိုအားဖြည့်ဖို့နောက်ခံလူတွေကိုကြိုးပမ်းနေချိန် Napoli ရဲ့နောက်ခံလူ Koulibaly ကိုပြန်လည်ပြစ်မှတ်ထားလာပြီဖြစ်ပါတယ် City ရဲ့နီးပြဖြစ်သူ Pep Guardiola က Napoli အသင်းရဲ့ဥက္ကဋ္ဌဖြစ်သူနဲ့ဆက်သွယ်ခဲ့ပြီးနောက် Koulibaly ကိုခေါ်ယူခြင်းကြောင့်ပြောကြားခဲ့တာပါလက်ရှိမှာတော့ Napoli အသင်းကသူတို့ရဲ့နောက်ခံလူကိုယူရိုတန်း100ရရှိပါကရောင်းထုတ်ဖို့ပြင်ဆင်ထားတာဖြစ်ပြီး Manchester City အသင်းအနေနဲ့တကယ်လို့အခြားခံစစ်မှုတစ်ယောက်ကိုမရရှိပါက Koulibaly ကိုယူရိုတန်း100ထိပေးပြီးအရခေါ်ယူသွားပွဲရှိနေပါတယ်တခါ Manchester United အသင်းကလည်းသူတို့ရဲ့တိုက်စစ်မှု Igalo ကိုအငှားသက်တမ်းတိုးနိုင်ဖို့နောက်ဆုံးချိန်ကိုရောက်ရှိနေပြီဖြစ်ပါတယ်လက်ရှိမှာတော့ Igalo ဟာ United မှာဆက်ရှိဖို့ကြိုးပမ်းနေသလိုသူ့ရဲ့အငှားစာချုပ်ကတနင်္လာနေ့မှာကုန်ဆုံးမှာဖြစ်ပြီးတကယ်လို့သဘောတူညီမှုမရပါကတရုတ် Super League ကလပ်ကိုပြန်ရမှာပါ United အသင်းရဲ့တာဝန်ရှိသူတွေက Igalo ရဲ့ agent ဖြစ်သူနဲ့တရုတ် Super League ကလပ် Shanghai Shenhua အသင်းကတာဝန်ရှိသူတွေနဲ့ဆွေးနွေးမှုပြုလုပ်နေပြီး Igalo ကိုအသင်းမှာဆက်ထားဖို့နဲ့ယာတီကုန်မှာပြီးသက်ခုံနိုင်မဲ့စာချုပ်မျိုးချုပ်ဆိုနိုင်ဖို့နှစ်ဖက်ကြားကဆွေးနွေးမှုပြုလုပ်နေတာပါ Shanghai Shenhua ကတော့ Igalo ကိုတစ်နှစ်လောက်ခပေါင်25သန်းနဲ့3နှစ်သက်တမ်းတိုးစာချုပ်ကန်လန်ထားတာဖြစ်ပြီးတကယ်လို့အဲ့ဒီစာချုပ်ကိုချုပ်ဆိုပါက Nigeria တိုက်စစ်မှုကပေါင်85သန်းထိရရှိနိုင်မှာပါဒါပေမဲ့ကစားသမားကိုယ်တိုင်ကတော့ Manchester United မှာဆက်နေကြတာကြောင့် Old Trafford မှာသက်တမ်းတိုးနိုင်ဖို့နဲ့အပြီးသက်ပြောင်းရွှေ့ဖို့ကိုဒါလိုလားနေတာလည်းဖြစ်ပါတယ်PSG အသင်းကလည်း Inter Milan တိုက်စစ်မှု Icardi ကိုပေါင်53သန်းနဲ့အပြီးသက်ခေါ်ယူခဲ့ပြီးနောက်ထပ်ကစားမတစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်လက်ရှိမှာတော့ PSG က Lazio ရဲ့ကွင်းလင်ကစားမ Milan Kovic Savic ကိုကန်လန်မှုတစ်ခုပြုလုပ်ခဲ့တာပါအသက်26နှစ်အရွယ်ရှိတဲ့ Savic က Serie A မှာခြေသွမ်းပြနေသူဖြစ်ပြီး Lazio ဘက်ကရောင်းချဖို့အစီအစဉ်မရှိပေမဲ့ PSG ကယူရိုတန်း60နဲ့ခေါ်ယူဖို့ကန်လန်မှုပြုခဲ့တာပါ Lazio အသင်းကတော့ဒီနေ့ရာသီမှာ Serie A ချန်ပီယံဆုဖလားကိုရဖို့အဓိကပြစ်မှတ်ထားနေသလိုလာမယ့်ရာသီမှာလည်းသူတို့အသင်းကထပ်မံတောင်းတင်းဖို့အတွက်အဓိကကစားသမားတွေကိုဆက်ထိန်းထားမယ်လို့ဆိုထားပေမဲ့ပြင်သစ်မီဒီယာတွေမှာဖော်ပြချက်အရယူရိုတန်း80လောက်ထိကမ်းလှမ်းလာပါကလာဇီယိုဘက်ကရောင်းချပွဲရှိတယ်လို့ဆိုပါတယ်တခါ Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကတော့ဒီနေ့ရာသီမှာကလပ်အသင်းတွေနဲ့မဖြစ်မနေအဆင့်လေးတွင်းဝင်အောင်ပြုလုပ်ရမယ်လို့ဆိုပါတယ်လက်ရှိမှာတော့စပါတင်ကကွင်းသစ်စီမံကိန်းကြောင့်ငွေကြေးခက်ခဲတွေရင်ဆိုင်နေရပြီးအသင်းကကစားသမားတွေကိုရောင်းထုတ်ပြီးမှကစားသမားသစ်ဝယ်ယူရမယ့်အခြေအနေမျိုးကြုံတွေ့နေချိန်တကယ်လို့ဥရောပချန်ပီယံလိပြိုင်ပွဲဝင်ခွင့်ဆုံးရှုံးခဲ့ပါကနောက်ထပ်ငွေကြေးအခက်အခဲတွေပိုမိုရင်ဆိုင်ရနိုင်ကြောင်းသတိပေးခဲ့တာပါစပါတင်ကတော့လက်ကျန်ပွဲစဉ်တွေရအိမ်ကွင်းမှာပွဲစဉ်တွေများစွာကစားရမှာဖြစ်ပေမဲ့ဂျိုဇေမော်ညိုအသင်းတွေနဲ့အမားတွေဆက်မဖြစ်ဖို့ Hurricane ကသတိပေးခဲ့တာဖြစ်ပြီးစပါအသင်းတွေနဲ့မဖြစ်မနေအဆင့်လေးတွင်းဝင်ခွင့်ရအောင်ကြိုးပမ်းရမယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်Chelsea အသင်းကလည်း Juventus တောင်မန်ကစားမ Bernardeschi ကိုခေါ်ယူနေတယ်လို့ဆိုပါတယ်လက်ရှိမှာတော့ Chelsea အသင်းကသူတို့ရဲ့ဝါရင်တောင်မန်ကစားမတွေဖြစ်ကြတဲ့ Pedro နဲ့ Willian ကိုဆုံးရှုံးရဖို့ရှိတာကြောင့်26နှစ်အရွယ်ရှိတဲ့ Italy တောင်မန်ကစားမကိုလိုရှိနေတာပါ Chelsea ဘက်က Juventus ရဲ့တောင်မန်ကစားမကိုလိုရှိနေသလိုကွင်းလယ်ကစားမဖျားနစ်ကိုလည်းဆက်သွယ်မှုတွေပြုလုပ်ထားပြီး Premier League ကိုခေါ်ယူနိုင်ဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်ထားပေမဲ့ကစားသမားဘက်ကပယ်ချထားတာလည်းဖြစ်ပါတယ် Chelsea အသင်းရဲ့နီးပြလမ်းဘက်ကိုယ်တိုင်ကတောင်မန်ပိုင်းကိုအားဖြည့်နေတာကြောင့် Bernardeschi ကိုတော့အရခေါ်ယူဖို့ပြစ်မှတ်ထားနေတယ်လို့ဆိုပါတယ်တခါ Chelsea အသင်းဟာတိုက်စစ်မှုတယောက်ကိုအသေးအံခေါ်ယူဖို့ကြိုးပမ်းနေချိန် Lyon တိုက်စစ်မှု Dembele ဘက်ကိုထပ်ပြီးကြိုးပမ်းမှုတစ်ခုပြုလုပ်လာပါတယ်စောပိုင်းကလေးက Lyon တိုက်စစ်မှု Dembele ကိုခေါ်ယူဖို့ကြိုးပမ်းမှုတွေများစွာပြုလုပ်ခဲ့ပေမဲ့ Lyon အသင်းရဲ့ဥက္ကဋ္ဌဖြစ်သူ Michel Aulas ကပေါင်တန်း80ထိဈေးသက်မှတ်ထားတာကြောင့်အဆင်မပြေပဲဖြစ်နေတာပါအရှိမှာတော့ Lyon ဘက်ကလည်းသူတို့ရဲ့ကစားမကိုရောင်းထုတ်ဖို့ရှိတာကြောင့်လမ်းဘက်အနေနဲ့အရခေါ်ယူပွဲရှိနေတာပါတခါဥရောပချန်ပီယံလိပြိုင်ပွဲကိုတော့ August လအတွင်းမှာစတင်ကျင်းပဖို့ UEFA ကစီစဉ်ထားတဲ့အချိန်လက်ရှိမှာဥရောပချန်ပီယံလိပြိုင်ပွဲရဲ့ဗိုလ်လုပွဲကိုတူရကီနိုင်ငံအစ္စတန်ဘူလ်မှာကျင်းပဖို့ကမရေရာပဲဖြစ်နေတာပါကူးစက်ရောဂါတွေကြောင့်ကွင်းပိတ်ကျင်းပရမယ့်ချန်ပီယံလိဗိုလ်လုပွဲကိုအစ္စတန်ဘူလ်ကကျင်းပဖို့ဗန်နာရေးဆိုင်ရာအခက်အခဲတွေရင်ဆိုင်နေရတဲ့အချိန် UEFA ကတော့သူတို့ရဲ့ချန်ပီယံလိပြိုင်ပွဲကိုအခြားနိုင်ငံမှာကျင်းပရပွဲရှိတဲ့အနေအထားမျိုးနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ် UEFA ကခွင့်ပြုပါကပေါ်တူဂီနိုင်ငံလစ်ဘွန်မှာချန်ပီယံလိဗိုလ်လုပွဲကျင်းပခွင့်ရဖို့ကလပ်သင်းတွေဘက်ကပြင်
ပြင်ဆင်မှုတွေပြုလုပ်နေသလိုဂျာမနီနိုင်ငံကထိပ်တန်းကလပ်အသင်းတွေကလည်းချန်ပီယံလိဘောလုံးပွဲကြီးကိုကျင်းပခွင့်ရဖို့ကြိုးပမ်းနေကြတယ်လို့ဆိုပါတယ် UEFA ကတော့အစ္စတန်ဘူလ်ကတာဝန်ရှိသူတွေနဲ့ဆွေးနွေးမှုတွေဆက်ပြီးပြုလုပ်နေဆက်ဖြစ်ပြီးဥရောပချန်ပီယံလိပြိုင်ပွဲကြီးကိုကျင်းပနိုင်မကျင်းပနိုင်ကိုတော့ဆက်ပြီးဆွေးနွေးနေတယ်လို့ဆိုပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ